အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူချန်နယ်အားဆိုရင်ဗေဒင်းရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ နိုင်ပေးထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျအားလုံးပဲမင်္ဂလာပါဗျကျွန်တော်တာရော့ဘီဒင်ဆရာအောင်နိုင်သူဖြစ်ပါတယ်ဒီဗီဒီယိုစီစဉ်လေးကတော့ခုနှစ်ရက်တာသမီများအတွက်ဖေဗရူလာစတဲ့ကျွန်တော်ဟော့ပေးထားမဲ့ဗီဒီယိုစီစဉ်လေးပဲဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ခုနှစ်ရက်တာသမီများအတွက်ကတ်ကလေးရင်ချ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့
เสียก้องตะมาก้องนี่เป็นบุกุญีเป็นจริงนี่นะพัตตาลูด้วยส่งจุดดีอะไรเนี่ยการก้องน่ะก็รอทุจริตนี่นะพัตตาเองมีมีบ้าอ่ะทอมีดมีจุดดีเอาดีเลยแล้วเดี๋ยวเราอยู่กุญีเป็นบุบีเราอยู่นี่นะพัตตาบีรอยาอะไรเนี่ยถ้าเราการก้องจริงเนี่ยน่ะไม่ติดกับพี่เด็กการยังคักแค่สิ่งเดียวไปนี่นะพัตตาบีเดียวเราเราพาเลสุยอธิการที่พาลูกชิงจ้าสิ่งเดียวยามิวแต่คู่เราวิสุรานเนี่ยน้องมีจังจามูรีคักแค่มูรีเนี่ยยินยินสังอะไรอะไร คักแค่มูรีโอ้ก็ลงว่ามาจอมแล้วเนี่ยเสียสะดวกว่าตีจับบ่กูยังลูกสองพันที่ใช้ยาเรียกตีจับบ่คนนั้นใช้ยาไงน้องจีดีเอาไม่เส้นบีบว่าไม่แสดงไม่กันติงกีดับเพี้ยนเลยไอ้รอทุจริตอันนี้นะพัตตะระก็ตบหัวเนี่ยตัดสายเนี่ยได้นะอุปมาอภิตบหัวปะวันจีเนี่ยตัดสายเนี่ยทำมาคุ้มว่าตบหัวปะวันจีโอเปียนเลยชูบิวจีไอ้ยาเรียกกูเปียนบีรออาจารย์จูชูจีไม่กันกองจีไม่อุปมาตบหัวปะวันจีสุรากะอุปมาแบมบีมาไม่คลีดพลาสติกคลีดยิ้ม
ကျမကြီးနေနပတ်တာတော့ကျမကြီးအနေချင်းညံ့နိုင်တယ်သူသမီးရည်ဆောင်ဖြစ်တဲ့ကျမကြီးအညံ့နေနော်ခြေပြားတစ်ဖက်အေးရာရီနပတ်တာပြီးကျုံတွေ့ရနိုင်တဲ့အနေအထားတော့ရှိတယ်တိတ်ပြီးတော့စိတ်ပူစရာအနေနဲ့တော့မတွေ့ဘူးသူကြတာကဒီနေ့ကနေနေသားသမီးတွေကဒီလက်ရှိ ဒီကြပါဘူးပူကြီးကံကောင်းခြင်းပူကြီးပြည်လေခြင်းအစဉ်ပြေခြင်းတွေကိုကြုံတွေ့ရမယ်အဲဒီခုတော့ရှိရတဲ့သိုးတော်နောက်ဆက်တဲ့နေ့ရင်ဆိုင်ရမှာတော့နှလုံးသားရင်းမြစ်တာကြီးတွေနဲ့ပတ်သက်တဲ့အရာတွေမှာလန့်ခွဲရတာမျိုးအဆင်မပြေတာမျိုးအိမ်တော်ကြီးပြိပခါတွေကြုံတွေ့တာမျိုးတွေနဲ့ပတ်သက်ပြီးတော့ဖြစ်စေတတ်တယ်ဗျအဲ့ဒီအရာကလည်းအဓိကအဖြစ်ဆိုရင်ဘယ်အရာကိုဦးစားပေးရမှန်းမသိ
ကိုကူညီစရာရှိနေစေစနာသနာလေးနဲ့လာကူညီပြီးတော့လောက်ကင်ပေးလိုက်ပါဒါမှသာတနင်္ဂနွေနေ့သားသမီးတွေတေချာဘောကံကောင်းခြင်းစင်ပြေခြင်းနေနဲ့ပတ်သက်ပြီးတော့တွေးဆုံကြုံရမယ်နှမိတ်သင်္ကေတဖြစ်ပါတယ်ဗျနောက်ထပ်ထူးခြားတာကဒီတနင်္ဂနွေနေ့သားသမီးတွေနဲ့ပတ်သက်တဲ့အရေးပဲကဘာလဲဆိုလို့ရှိရင်ခရီးသွားဖို့ကိစ္စတွေမှာဇနုဆနောက်တွေဖြစ်ရနိုင်တဲ့အနေအထားမျိုးတွေရှိတယ်ဟုတ်ပြီ
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ဒီကစိတ်ရှိလိုက်မယ်ဆိုရင်ခုနှစ်ဆယ်ရာခိုင်နှုန်းကိုကောင်းသွားပြီးတော့အကဲကြီးလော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 က်တဲ့ဟာတွေဆိုလို့ရှိရင်တော့ခုနှစ်ဆယ်ရာခိုင်နှုန်းဆုံးရှုံးသွားတတ်တယ်ဆိုတော့သဘောတရားတင်ကြီးတိုင်းနမိတ်ဖြစ်နေပါတယ်အဲ့ဒါလေးကတော့လုံးဝတတိထားရမယ်အနေထားမျိုးလေးတစ်ခုဖြစ်နေပါတယ်ဟုတ်ပြီအဲ့တော့ဒီမှာထူးခြားချက်ကတော့ကျမကြီးညံ့နိုင်တဲ့ငွေကြီးချက်ချင်းလုပ်ငန
She Luaro, you shin shin babe, tau dong yi lumala. You, ye lady lumala, blue baby, ye. Ero, ye sore ma. Janoro, ye quat, tau ye quat, tau do ye quat. Muso, lulu yabare, father lumuso, no. She lady lube, I shin shin, tenuni need that media, can gong it, hon and yam. Any mother, it have you pulled in and attack you a little cool, general ted, bido, pia, bido, eh? Ero, bale, lube, eh? That connagan as old that I do, connagan. No, สักคนนึงนะสักคนนึงต้องสักคนนึงลีสักคนนึงงาสักคนนึงชอบสักคนนึงแล้วคนนึงนะอสงตะเดดูดิกะปูพี่แล้วไอ้เจเรียวที่ดิเจจาลงไปเต็มมาเลยพี่แล้วสอดาเปียวโลเจมมาอีเนี่ยนะกูไกษะเนี่ยมาอ๋อมีดีล่ะจ้างจาเนี่ยล่ะตูโลตันลันผิดตาเนี่ยปะตะเดอย่าไปมาเลยไอ้เจเรียวปูพี่แล้วลงไปบาเออจนเราอเมียนเปียวนี่เลยสกากะเจเรียสุราแท้จนเราว่าหลุดันเต็นเนี่ยอย่าเลยหญ่ยะล่ะบาเปลี่ยนเสียเปียวโลเจเรียสุราแท้ ตีจ้าวกูยังแกงเขาสิแม่ท้าวเป็นลีดีกูเลิกสองจีนพี่เลยแกงเขาเนี่ยท้าวเป็นลีกูตีจ้าวยาสีไหนมาพี่บ้าเลยเออเดี๋ยวนี้นี่ตาดีดีแกงจะมาเนี่ยไม่กล้ากันหรอสู้ด้อน่าเสียจีจีมามาหรอไม่ใช่เป็นแม่ใส่เป็นเสียงเสียงเลียร์เสียงเชียวเสียงเขาเสียพี่อะไรเดี๋ยวเท่านี้ตัวตาดีทว่าตาดีตัวการีมีอะไรอะไรเนี่ยเป็นตาบีรอดีเฟอร์ไรต์ละกาลาลงมาจังวะกูว่าลูกชิ้นเนี่ยจะมีอะไรแต่แกนั้นจะพี่จ้าวไม่ใช่ลาดีดูดู
ကျွန်တော်တို့ကတော့ဒီကြောက်ကံကောင်းခြင်းအစီအစဉ်ကြီးနေနဲ့ပတ်သက်ပြီးကြုံမယ်ကိုကိုလာပြီးနောက်ဆက်ဒုက္ခပေးမယ်နေနဲ့နှစ်ခုရှိတယ်အင်္ဂါတို့မဟုတ်ဘောဓဟုအဲ့ဒီအင်္ဂါတို့မဟုတ်နေနဲ့အဲ့ဒီဘောဓဟုနေသားသမီးတွေကတော့ကိုကိုလာပြီးတော့အဲ့ဒီဖေဗရူလာကာလမှာစိတ်ပိုင်းဆိုင်ရာနောက်ဆက်ဖြစ်စီတဲ့အပျော်အဆိုမျိုးလှုပ်ဆောင်မှုမျိုးနေထိုင်မှုမျိုးပုံစံတစ်ခု
ก็ได้เลยลงไปตัวมาဖြစ်ပါတယ်ဗျဟုတ်ပြီအဲ့တော့ကျွန်တော်တနင်္ဂနွေနေ့သားသမီးများတို့ကိုဟောပြီးတော့ရင်ကျွန်တော်ဆက်လက်ပြီးတနင်္ဂနွေနေ့သားသမီးများတို့ကိုဟောပြီးတော့မှာဖြစ်ပါတယ်ဗျတနင်္ဂနွေနေ့သားသမီးများတို့ရထားတဲ့နမိတ်ကလည်းကံကောင်းတဲ့နမိတ်ကတင်ကြတာဖြစ်ပါတယ်ပေးလျှော့ပန်ဒီကဲဆိုတဲ့နမိတ်ကကသူကသူ့ရဲ့ဇာကြောင့်ရင်းခံလေးကလည်းအမတန်ထူးခြားတယ်ဗျသူကဘယ်လိ
Dagin, Machamata Pene, Point Habi, Biobia, Bigere, Saturi Lin, Chikanare, okay, Taro Saturi Lu, Biobiani, Apibare. The Nena Nida, we had Holly, Sadiame, so you know. The Nena Nida, we had Namikan, a gown and a maid, the Ganding, it out, Pide, Shashi Haranguji, Osa Long and Siwa in a better, Bobby or two the army, make Gangamu, Shini, Rebia, and Adia do a two jaja kid. Tabame do a two jaja, not the cook, never the signaga. အလက်ထရောနစ်နဲ့ပတ်သက်တဲ့ပစ္စည်းတွေကြောင့်အကုန်ကြဆုံးရှုံးမှုတော့များတတ်တဲ့သဘောတရားဖြစ်တတ်တယ်။ဥပမာဖုန်း၊တက်ဘလက်၊ကွန်ပျူတာတစ်ခုခုစမ်းသင်းပေါ့ဗျာ။အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ပတ်စံအကုန်ကြတွေများတတ်တာမျိုးတွေပစ္စည်းပြောက်ပြတ်တာမျိုးတွေနဲ့ပတ်သက်ပြီးတော့ကျောင်းရတတ်တယ်။ဒါပေမဲ့အဲ့ဒါကပိုကောင်းမှုဖြစ်လာတယ်ဆိုတော့သဘောတရားတင်ကြတာရဲ့နမိတ်ဖ
ကျောင်းကြောင်းမှာတူကမောင်းတို့ရမယ်တမျိုးခွဲနေရတာတဘောရာလေးမတိုက်ဆိုင်တာပြိပခါပြတနာဝင်တာတော့မဟုတ်လမ်းခွဲကြရတာဆိုတဲ့အကြောင်းအရာမျိုးတွေနဲ့ပတ်သက်ပြီးရှိတယ်ဆိုတဲ့အသင်္ကေတဖြစ်တယ်ဒါပေမဲ့ရွေရောက်ပြီးသားလူတွေနှလုံးသားကြီးမှာတော့ကံကောင်းတဲ့ဖူးတဲ့ဘလို့အကြောင်းကြောင့်ကံမကောင်းတဲ့တယ်လဲဆိုတော့အကြောင်းအရာမျိုးတွေနဲ့ပတ်သက်ပြီးတော့ကျုံတွေ့ရတဲ့အနေအထားတစ်
ပြတ်တောက်သွားတဲ့အခြေအမျိုးတွေပြတ်သွားရင်လည်းပြန်ဆက်တယ်ကြတဲ့ပြဖြစ်စေတော့ဒီမှာအခြားတော့အတက်တူတူတယောက်ရခဲ့တယ်ပဲဖြစ်စေသူကထူးကြတာကလာပြီနော် ด้วยส่งจองอะไรต่างๆนี่สิไอ้หนองนี่ไอ้หนองนี่น่ะปะทะได้ไปแล้วมาတော့ปะสันจองสกามีอะไรแต่ๆปะทะนาจองอะไรเนาะตะผักก็ปี้เสียตะผักก็ยะเสียกูบักก็เลยอมิวสุยด้วยปี้เสียดีบักก็เลยอมิวสุยด้วยปี้เสียปี้เสียปี้เสียนี่จองลาพี่တော့โหปี้တော့ปี้နိုင်တယ်ဗောဗျာဒါပေမဲ့အကြောင်းကြောင့်ကိုယ်ကလည်းတစ်ခုခုအကန့်တက်လीတော့ဖြစ်နေပါလိမ့်မယ်ထိုးကြောင့်အဲ့ဒီအခါမှာအဲ့ဒီပြဿနာလေးတွေနဲ့ပတ်သက်ပြီးတော့จု
对呀，等下来嘛咯，干这么一直跑的也皮身啊，高那咯细腻的，头这边白月白干那里嘛，不干的来出来这边个，那个呢松的在干那里，喏，三年呢，那三年呢，冬三年呢，立三年呢，夏三年呢，那个呢松的在拉干拉，你热的嘛都要不必了，啊，讲究土水嘞，干干水了没有皮身吧嘞，喏，都啊咯，带来别话没说了行。西门那边呢，路上被没收，不比追我强大那些，就是顶起来，那没顶起来，被他的啊，别的对，都也得把这样嘛，都把路被他们来收，因不比了，路上被他，喏，路被他们的，不路被，那是不比了高嘛。我有路人，我有被，水有路人，水有被，一个路人，一个被，为啥个路人，为啥个被，哎，都苦这种的啊，被路上没有过，哎，这小家伙，阿些啊，就那路水路的是哪个，但不记得是啥耶，不路路路没来着，就那乌布马别别了，别嘛，水等俺干啥没有的啊，水路啥不别。有有理吧呗喏，然后我一说到老板的工会里，上街来一单有理的货品，送你了吧呗。他里有，那那年里故意咯，故意咯，懂差不？喏，然后你说呢，拄着干钢筋那个，得加保养。加嘛，伊那不得的加嘛，这库里头得理他嘛。然后把那路表演，抽的片，第一百二那有理就完了的，喏，咱们严肃处理了，没好不？哎，路得修没完了，一百二那里的那不得比就完的的，说来都把你压撇的。然后大都也，等你那你大的米也出价接贴吧嘞，然后。都啊咯，干高不过五弟比咯，细腻的说啦咯，低价吧嘞 ，OK， 然后讲咯，等你那你咋的米啊对，其他的那没个个 ，piece of body 个，说的那没个定给他撇吧嘞 ，OK， 然后讲咯，再来比，应该你咋的米啊对不，该说比好比来吧没，应该你咋的米啊对，其他的那没个个 ，ten or one 说的那没个，他低价的股价比你的那没个定给他撇你啦，撇的对，哎你应该你咋的米啊，阿么的那里他呀没。February 啦，嘎啦，说啦，等我，没没完呢，喏，过今几月见着他的哎呀对呀，奥明天你，奥明天你，嘎啦的嘛，别动多少米，别吸多少米的，讲话的嘞，因为就你因为哪里呢？谁也没讲的，不离不开别在哪里呢？快出表来比你呀，让牛提讲话的嘞，喏，带来表完了，别在哪不离不开面嘞，不然谁也没讲的，请你牛多少吸的这边喏，哎，你听嘛。多的多个阿妈的鸡不输嘛喏七八六八六的肚里不输的喏都没有提开带开没肚里不输的喏干什么年为你的应该大肚里面阿妈的肚子里差不就喏阿家年比如话的喏以前的高拉里嘛真难得了那个一点的心里的批评的没注意的无所谓把路不要的说真难得了哎那么为你把别人说话呢喏给予过年参加的你啊，把我进那个，给东娃对谁不爱的说呢？等一下上上下下的你家吧，路就那件比如话的，然后银行里打的名啊，都搞到干什么？年开久呢，不露露没有不，年总起来呢都没嘛修的都，要加修的都我别一弄一的嘛说，得到速度干什么？中对呀没？你他们细的吧？喏，然后东娃没没完的，然后银行里打的名啊，哎，吃了个第一摊还嘛 ，February 加拉的苦劳啊，突突恰恰，不比了身边的嘞，当时的干什么的有哑巴里面边。哎呦，都嘛，爬高那，那爬高那是哪一个来出来？这苦多气，俺老爸那边，当年的老婆呀，这样容易，俺们这样高呢，那么一点知道吗？喏，等我爷爷没，爷爷没，弟弟在家里老来没收银哦，俺们这样我看啥呢？那些土客开开的阿龙的铜庙，比如身边多没，尾巴在哪里？喏，怎么查的？喏，修嘛吧，理解嘛，就这吧，为你彻底的修吧。喏，俺们这高金、银两金、身边金收的。高呢，困难干的有压嘛，批吧嘞。哎喽，都也等一下嘛，把批他的来说喽。干什么喽？人家喏问你嘞，我老妹也压的嘛，把他们说七千么六百 ，P V E E 的六来没说嘛，
อ่ะเส้นบีเมทุกทุกเมื่อวันยี่สิบเอ็งยี่ลุงมุยอะไรยี่ตรงยี่มาฟูบีรอกระเราก็จะต่อกันนอกเสียดีฟูบีรอมีอะไรไม่หนีทางดูดียาวดีบาร์เลยเนาะเอร่าจ้าตัวใหญ่ได้นะมาความสุขเยอะสุดสักห้าสักคงตัดทีท้าบีรอตั้งแต่เราเสร็จดอนาทัศน์สิเมื่อสักห้าเทปแต่ยาเดียร์ดีพยายามจะสักห้าดีแต่ยาสักห้าดีเนี่ยกูก็มุ่งมั่นเปลี่ยนเส้นเรื่อยๆเนาะทุกจ้าจงอ่ะเส้นบีจงก้าวเมื่อนี่อันนี้ท้าพี่ไปเออเอ็งอันนี้ได้ที่มีอะ
ဒီကာလမှာမဟုတ်လို့ကျွန်တော်တို့ကိုဗစ်ကာလတွေမဟုတ်လို့တတိထားပါเนาะအိုမီခရွန်ကြီးလည်းတတိထားရပါလိမ့်မယ်เนาะရေရှုမမှားစေနဲ့เนาะအဲ့ဒါလေးတွေတော့ခရီးဆိုင်အိမ်ယူရေးတွေမှာလည်းမီးထင်းတွေလုံးဝပေါ်စားလို့မရတဲ့နေနိုင်တဲ့ခုဒီအင်ကပဲเนาะအဲ့ဒီနေသားသမီးအမတန်တတိထားပါเนาะကျွန်တော်အထက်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 မှာနေပါတယ်เนาะပို့ပြီးတော့တတိထားပြီးပါဒီတလာလေးကိုကတတိထားလိုက်လို့လုံမြောက်သွားရင်
ဒီလိုကျွန်တော်တို့ပေးတဲ့ကြီးတွေကဆင်ရင်ပေးပါဒါကျွန်တော်အဓိကထားတောင်းဆိုတယ်ကျွန်တော်တို့တာတော့ဟောရတဲ့ဆရာတွေရဲ့စေတနာစကားဆိုတာဒါကိုအဓိကထားပြီးဆိုလိုတာပါဗျာเนาะအဲ့တော့ like and share ဒီလိုတွေလည်းမဖြစ်ရှင်ဘူးတိုးတိမှုဒီလိုတွေလည်းဖြစ်နေပြီเนาะဒီနေ့ကတော့တည့်ရပဲရှိသေးတာဟုတ်ဗျာအဲ့တော့မဖြစ်ရှင်ဘူးဘာလို့လို့ရဒီမှာပြထားတဲ့အတိုင်းဆိုစိတ်သားဟင်းလေးကိုလှူပေးပါเนาะစိတ်သားဟင်းလေးလှူပေးပါเนาะဒီမှာတော့တိုးတကောင်ရဲ့တေဆုံးခြင်းကိုနမိတ်ကိုပေါ်ပြနေတာဖြစ်တဲ့အတွက်เนาะစိတ်မချမ်းသာတဲ့ကိစ္စတွေကိုစိတ်သားဟင်းလေးကတ်လှူပြီးတော့အရာဖះမှာကတ်လှူ
ပါပြောက်ပြီးအစဉ်ပြေသွားမယ်နောက်တစ်မျိုးကတော့ဘောရဝါဒါတွေလုံးလို့ရတဲ့အရာကျွန်တော်တို့အလင်းနိုင်ခေါ်မှာပေါ့ဖျောင်းနိုင်ပေါ့နော်အလင်းနိုင်အိမ်ကဖျားမှာလူတန်းပေးပါနေ့စဉ်မပြက်လုတ်ပြီးပူကောင်းနေဟုတ်ပြီဘယ်လိုနေမျိုးပူလုတ်စီစဉ်လဲဆိုတော့ကျွန်တော်တို့ဆယ်ရက်တိတိလုတ်ပေးတာမျိုးပူကောင်းပါတယ်နော်ဒါဆိုရင်သူရဲ့ကံကြမ္မာမှာမကောင်းတဲ့နောက်ဆက်ပြီးပျောက်ပြက်ပြ
အဲ့ဒါကြောင့်အင်္ဂါနိဒာသမီများတွေကအဲ့ဒီစနေကြာတာပရိနိနဲ့တာသမီတွေနဲ့ပတ်သက်ရင်ပို့ပြီးတော့တတိထားပြီးပါဒါဆိုရင်အင်္ဂါနိဒာသမီများတခေါ်တာပြီးသွားပါပြီအဲ့တော့ဆက်လက်ပြီးကျွန်တော်ပௌရဟုနိဒာသမီများတခုရတဲ့နမိတ်ကပௌရဟုနမိတ်ကလည်းကံကြမ္မာကအစိုးတော်ကအကောင်တော်ပဲအញ្ញံကိုကြုံတွေ့နေရတယ်လို့ပြောထားတယ်ဒီထဲမှာပြောထားတဲ့သဘောတရားရဲ့သင်္ကေတအတိုင်းဟာစိတ်ပိုင်းဆိုင်
gap ဆိုတဲ့နာမည်ကဖြစ်ပါတယ်အဲ့ဒီ fire gap ဆိုတဲ့နာမည်ကရဲ့သင်္ကေတသဘောတရားတိုင်းကစိတ်တိုင်းမကြခြင်းတွေကြုံတွေ့ရတဲ့အနေအထားမျိုးပထမလှုပ်ထားပြီးသားအရာတွေအားလုံးကတစားစီအားလုံးပြိုလဲပြီးနောက်ထပ်တစ်ခုနောက်ထပ်တစ်ဖန်ပြန်လဲစတင်ရဇီတက်တော့နာမည်သင်္ကေတဖြစ်တယ်အဲ့တော့ပထမတော့အဆင်ပြေနေတယ်ပေါ့ဟုတ်ပြီနော်နောက်တော့မထက်မှပဲလုံအောင်ရုပ်ရည် change ပေါ့လုံအောင်ပြောင်းလဲသွားတယ်သဘောတရားရဲ့သင်္ကေတနမိတ်ဖြစ်တယ်အဲ့ဒါကြောင့်အဲ့ဒါလေးတွေကို तू ကတတိထားနိုင်မှအခက်အခဲတွေကြုံမယ်အထူးသဖြင့်ဒီဗုဒ္ဓဦးနေသားသမီးတွေကြုံရမယ်အကြီးမားဆုံးတော့ကဘာလဲဆိုရင်အိမ်နွေးနဲ့ relationship အကြောင်းပဲအိမ်နွေးနဲ့ relationship အကြောင်းမှာ तू ကဘာပြဿနာတွေကြုံရနိုင်တယ်လဲဆိုတော့ဂတိဖောက်ပြက်ခြင်းတစ္ဆာမတည်ငြိမ်ခြင်းပရိပခပြဿနာများခြင်းခွန်းနှုတ်ခွန်းပြိုင်စကားများခြင်းအတူနေအိမ်နွေးအိမ်သားမိသားစုတွေနဲ့ပတ်သက်လို့ခွန်းနှုတ်ခွန်းပြိုင်ပြဿနာရန်ပြိုင်ပြဿနာပေါ့ဗျာစကားမှားတာသိသိကြီးမခံတာအဲလိုကိစ္စမျိုးတွေနဲ့ပတ်သက်ပြီးတော့ तू ကကြုံတွေ့ရစေတဲ့နမိတ်တင်ကြတာဖြစ်တယ်အဲ့တော့သူ့ရဲ့အတိုင်းအမှာ तू ကဘာလုပ်ပေးလို့ရမလဲဆိုတော့တတ်နိုင်သလားစကနေရန်စဲခန္ဒီမူလမန်ကိုချဒေါသကိုပဲမြေတားလွယ်အဲ့ဒီနီးလေးနဲ့နေနိုင်ရင်အရန်ကောင်းမှာဖြစ်ပါတယ်အလုတ်စီးပွားရေးတွေနဲ့ပတ်သက်တဲ့အရာတွေမှာတော့အလုတ်ပြောင်းလဲတာတွေကောင်းသွားမယ်လုပ်ငန်းသစ်စီးပွားသစ်တွေကတော့ချက်ချင်းတော့မဆလုပ်တင်သေးဘူး PPE နဲ့မှစပြီးလုပ်သွားမယ်ဆိုရင်တော့တနည်းအားဖြင့်ပိုကောင်းမယ်တင်ကြတာဖြစ်တယ်အဲ့တော့ထူးခြားချက်တစ်ခုအနေနဲ့သက်ဆိုင်တာကတော့တလောက်ကြီးပဲစိုးနေုံနဲ့မပြီးသေးဘူးကောင်းတာလေးကဘာရှိတယ်လဲဆိုရင်ကိုကရလိုက်တဲ့နောင်တတစ်ခုမျိုးသို့မဟုတ်အဲ့ဒီအမှားတစ်ခုမျိုးကနေပြီးတော့ပြန်လဲပြင်ဆင်ရင် maintenance လုပ်တာပြန်လဲပြင်ဆင်ပြီးတော့နောက်ဒီအမှားမျိုးကမလုပ်တော့ဘူးကောင်းတဲ့ကောင်းအောင်ပြင်ဆင်သွားမယ်နောက်ပူကောင်းလာတဲ့အတိုင်းအတာတွေဖြစ်အောင်လုပ်မယ်ဆိုတဲ့ပုံစံမျိုးနဲ့သွားလိုက်မယ်ဆိုရင်တော့
ฟ้ายอกแกยังไม่ยาที่บ่รู้นี่ตาจะมีดีก็ปูบิดอกก้าวหน้าไหมเออเจเดียวไหมมาละก้าวหน้าไหมแม่น่าตีแค่ไหนตาไปไอ้ใจนี่ตาดีก้อยยังไม่ติงกระดาษพี่ไปเลยประสันกูจีบันใจอะไรอ่ะมาทำอ่ะกูชอบพูดตรงนี้ได้นะกูจะยังไม่รู้แกเนี่ยคงจะอะไรเด็ดแต่คันนี้ไอ้เรื่องอะไรพี่อาไม่ใช่ลองพี่ตัวเด็ดเด็ดไม่ติงกระดาษมีพี่เด็ดเด็ดเนาะเออตู้เย็นตัวเดียวมาประสันกูจีกันมาก้าวหน้าดีบู วิจิตรกงจามีอะไรเออดีเชี่ยมาบีอาลงงานสีว่าคนนั้นคู่ตัวบีรอสัตว์ดีมีเลวไรเมื่อสุราเรียไม่เป็นหน้าเว้ยส่งช่องยาเด็ดเด็ดกงจามยาเด็ดเด็ดตัวบริยาลีดีพี่เด็ดเด็ดเนาะเออไอ้หนุ่ยมามันยิ่งจะได้ไอ้หนุ่ยยาลูดีเนี่ยบัดดับอีสังบีราลีจังหวะรามยูรีเบียนเรลิชันชีเอเตกเวราแลงควยอะไรเนาะตั้งแต่ยาริมยาอีกหน้าเป็นมิวยี่สัตว์ที่ตัวมิวยาลามยูรีอุบะมันเป็นยาที่ไล่เส้นเนี่ยดูเนี่ยเปียร์ทาร์เลยฮะคู่เดิมมาไ
တယ်ဆိုတဲ့အနေအထားမျိုးကိုကြုံရတတ်တယ်အဲ့တော့ကျမကြီးမှာတော့ဘာတိထားရမလဲဆိုတော့သူကအိယာနာယောဂမျိုးဖြစ်တယ်เนาะအိယာခင်းနေမတန့်တာမျိုးအိယာနာယောဂဆိုတာရှိတာအဲကျွန်တော်တို့အဲကိုဖိအိတ်တဲ့ဘက်မှာနာကျင်စေတတ်တာကိုအိယာနာယောဂလို့ခေါ်တာပေါ့เนาะအဲအဲ့ဒါမျိုးလေးတွေပို့ပြီးတော့တတိထားရမယ်အဲ့တော့အစိုးဆုံးတော့မကြုံတွေ့တတ်ဘူးထူးခြားတာကအိမ်တော်ရှင်မတွေเนาะအရေးကြီးတဲ့စကားဖြစ်ပါတယ်เนาะအိမ်တော်ရှင်မမြလက်ကိုမီးပူလောင်တာစီပူလောင်တာမျိုးကြုံရတတ်တဲ့ favorite တလားကျွန်တော်တတိထားစီချင်လို့ပြောတာအဲ့တော့ဟိုတတိထားပြီးဆင်ញင်နိုင်ရင်ကိုကျွန်တော်အများနဲ့ပြောနေတဲ့စကားကျွန်တော်ကုသိုလ်လိုချင်လို့ပါတတိထားပေးကြပါမဖြစ်တော့လဲကောင်းပါတယ်เนาะအဲ့ဒီဆိုသောခေါ်ခွဲတွေမမှန်ရင်ပြီးတော့တတိထားလို့တတိရသွားလို့ဆိုရင်ဘလို့ပြင်ဆင်နိုင်မလဲဘလို့ဆင်ញင်နိုင်မလဲဆိုကျွန်တော်တို့ကပို့ပြီးတော့ဝမ်းတာပါတယ်နောက်တစ်ခုကအိမ်တော်ကြီးနဲ့ပတ်သက်တဲ့အရာမှာအဲ့လိုအသေးစိတ်ထိလိုက်ကြည့်တတ်တဲ့အဖြစ်ပြက်မျိုးလိုက်ကန့်တတ်တာမျိုးเนาะတန်လျာကြောင့်ဖြစ်စေတဲ့အရာမျိုးတွေမဖြစ်ကြစီခြင်းဘူးအဲ့ဒါလေးကိုတတိထားပြီးတော့ညီကိုမျိုးတွေကเนาะတတိထားပြီးတော့ပြင်ဆင်ပေးလိုက်ပါဒါဆိုရင်ကောင်းသွားမှာဖြစ်ပါတယ်အဲ့တော့ဒါကဗုဒ္ဓနေသားသမီးရတဲ့ဒီလောက်ကံကြမ္မာအခက်ခဲအဆိုးနှောက်မှုတွေကြုံနေရပြီဆိုလို့ရှိရင်ဘာလုပ်လို့ရလဲဆိုတဲ့အဓိပ္ပာယ်တစ်ခုကသူတင်ရရလေးပေါ့ဘာသာလူမျိုးတိုင်းဆိုလုပ်လို့ရတဲ့အရာမိမိတယောက်တည်းရှိလဲရတယ်အများသူငါရှိလဲရတယ်အိမ်တော်တွေလည်းဖြစ်အဲ့ဒါကတော့ဘာလဲဆိုရင်အိယာနေယာဒေတာเนาะအိယာနေယာပေါ့ဗျာအဲ့ဒီအိယာခင်းအစ်စ်လဲတာလျှော်တာဖွတ်တာမျိုးတွေလုပ်ပြီးတော့ကုသိုလ်ပြုပါတဲ့တယောက်တည်းဆိုလဲရှင်းလိုက်ပါနှစ်ယောက်အိမ်လည်းကိုယ်ပဲလုပ်လိုက်ပါကုသိုလ်လည်းရမယ်အကယ်၍တယောက်တည်းတမဖြစ်တယ်ဆိုလို့ကျွန်တော်လူကြီးမိဘတွေရဲ့အိယာလေးကိုတည်တည်ဆာဆာလေးရှော့ဖို့တန်းစင်ပေးတာအတိတ်အခင်းလဲပေးလိုက်တာမျိုးကောင်းလေးတွေဝယ်ထည့်ပေးလိုက်တာမျိုးလေးတွေပေါက်ပြဲနေတာရှင်စွန့်ပြပြီးကောင်းတာလေးတွေထည့်ပေးလိုက်ပါအတိတ်အများကြီးလည်းအကုန်ကြားလဲမရှိပါဘူးเนาะအဲ့ဒါလေးလုပ်ပေးလိုက်အရန်ကန်ကောင်းသွားပါလိမ့်မယ်နောက်တစ်ခုကတော့စီမီခွက်လေးထွန်းနိုင်တယ်ဆိုရင်တော့အကောင်းဆုံးဖြစ်မယ်ဗျစီမီခွက်ကလေးပေါ့နော်ဘယ်လိုမျိုးစီမီခွက်လေးဆိုတော့ဥပမာအပြင်အဲကျွန်တော်တို့မီးစာလေးနဲ့ထွန်းရတဲ့စီမီခွက်လေးပြီးတော့စီမီလေးထုံပြီးမြစ်တာတုပ်လေးရော့နော်အခြားဘာသာခြားတွေဆိုလို့ရှိရင်လည်းကျွန်တော်တို့ဘာလို့ပြောလို့ရမလဲကျွန်တော်တို့မြစ်တာထားပို့စူတောင်းစကားပေါ့စူတောင်းစကားစုပေးတာမျိုးပေါ့ကျွန်တော်တို့ကတော့မြစ်တာပို့တာတွေအမြတ်တမ်းပေးဝေတာတွေကိုဗုဒ္ဓဘာသာအနေနဲ့တော့ရင်းနေတယ်ဘာသာခြားတွေအနေနဲ့ကတော့စူတောင်းစကားစုပေးပါလို့ကျွန်တော်အကြံပြုလိုပါတယ်နော်အဲ့တော့အဲ့ဒါမျိုးလေးတွေလုပ်ပေးပြီးတော့ဘုရုနေသားသမီးတွေက February 1လောက်ဖြတ်တန်းလိုက်မယ်ဆိုရင်တေချာပေါ့စိုးသောနောက်ဆက်တွေရက်တန်ပြီးကောင်းကျိုးချမ်းသာတွေရလာစေပါလိမ့်မယ်ဗျအဲ့တော့ဆက်လက်ပြီးကျွန်တော်ကျန်သာပတိနေသားသမီးများတို့ကိုကျွန်တော်ဟောပေးပါအောင်အဲ့တော့ကျန်သာပတိနေသားသမီးကျန်သာပတိနေသားသမီးရထားတဲ့နမိတ်ကက8 of cap ဆိုတဲ့နမိတ်ကဖြစ်တဲ့အတွက်သူကအစိုးရကိုရင်ဆိုင်ပေးတဲ့သူတွေကမကြခင်ကောင်းလာတော့မယ်အေးဒီချိန်မှာတက်တောင့်တက်တာလေးတာတာရရနေထားတဲ့သူတွေကသိကြရပါဘူးပိုခတ်ခဲတဲ့ဘဝနဲ့ပဲကိုဖြတ်တန်းရလိမ့်မယ်အဲ့ဒီမှာသူကထူးခြားတာအနေနဲ့ပတ်သက်ရင်ရွေးရှားပြောင်းလဲမှုတွေနဲ့ပတ်သက်ပြီးကြုံတွေ့ရနိုင်တဲ့သဘောတရားရဲ့သင်္ကေတနမိတ်ဖြစ်တယ်အဲ့တော့ဒီမှာပြထားတဲ့နမိတ်အတိုင်းရဆိုလို့ရှိရင်သူကတွေးကြုံလာရမယ်တောကအနောက်ရှက်တို့ဒီမဟုတ်ကြုံတွေ့ပြီးသားတောကအနောက်ရှက်ကြုံတွေ့ပြီးသားတောကအနောက်ရှက်ဆိုပြည်လဲမယ်မကြုံဝသေးတဲ့တောကအနောက်ရှက်ဆိုမဖြစ်သေးခင်ကြုံပရိထားလိုက်လာလိမ့်မယ်ဒါပေမဲ့ထူးခြားတာကသူကရင်ဆိုင်ရတဲ့တတိယသူကသူရဲ့ AO cap ပဲတော်ရထူးကြ။ဘာဖြစ်ဖြစ်ရင်ဆိုင်တွေ့လိုက်တဲ့လူကသူကထူးထူးခြားခြားအောင်မြင်သွားမယ်။နော်အကျွေးမထားဘူး။နော်ဟိုရံပြေးဖြစ်ခိုင်းမှုပြောတာမဟုတ်ဘူးနော်။အလုံးဆရာရှိတာကိုအကျွေးမထားတာကိုပြောတာအလုံးကြီးအကျွေးမထားဘူး။ဒီကိစ္စမှာအကျွေးမထားဘူးဆိုရင်ပို့ပြီးတော့အဆင်ပြေစေတယ်၊ကံကောင်းစေတယ်၊ထူးခြားစေတယ်အနေအထားမျိုးဖြစ်လာမယ်။အဲ့တော့စိတ်ပိုင်းဆိုင်ရာထဲမှာတော့ပါဆိုအထီးကျန်ဆန်တယ်ဆိုတဲ့နမိတ်တင်ကြတိုင်းထွက်နော်။တခုခုဆိုတာနဲ့နည်းနည်းပရိပက္ခလေးတွေသူများထက်ကိုကြောက်ကြရတယ်ခက်ခဲရတယ်သူများကပြည်စုံနေတာငါခက်ခဲနေတော့လဲဆိုတော့ကိုကိုအလိုမရအလိုမကျခြင်းဆိုတဲ့ကိစ္စမျိုးတွေကြုံပေးရတယ်ဒါပေမဲ့တ
ပြီးတော့ပေါ့ကိုယ့်ရဲ့အတိုင်းအတာထဲမှာမကြခင်ငါပြည်လေတာတော့ငါပြည်တယ်အောင်ဖန်တီးမယ်ငါပြည်လေအောင်လုပ်မယ်ဆိုတဲ့ရုပ်ကြီးချက်စိတ်တရားတရားကိုမွေးမြူပြီးတော့လုပ်ပေးလိုက်ပါသူသူချာချာအစဉ်ပြေသွားမယ်သူချာချာတခုအနေနဲ့တက်ဆိုင်လာကတော့သူများခက်ခဲလမ်းကြောင်းမှာခက်ခဲဖြစ်နေတဲ့သူတွေနဲ့ပတ်သက်လာတဲ့ခါကြရင်သူကဘာလုပ်ပြီးလဲတော့သူများကိုလမ်းပြပြီးကူညီပေးပါကိုယ့်ထက်ခက
ตอบจ๋าဆိုတဲ့နေသားသမီးအဲ့ဒါကိုတတိထားမရှိရတယ်။နော်အရိယအရိကာလာတွေမှာပို့ပြီးတော့ပြဿနာပြစ်ပခါအနိထာပြောမယ်ဆိုပို့ပြီးတော့မြားစေတတ်တယ်ပေါ့နော်အဲ့ဒါလေးကိုတတိထားပါအဲ့တော့ကျတာပရိနိသားသမီးများတွေကျွန်တော်တို့ဒါလမ်းဖြစ်စေတတ်တယ်ဟိုအလိုအမလိုဒါလိုအမလိုလောက်ပထမလောက်သားပြီးသားရအောင်ပဲဆက်လောက်အမလိုနောက်ကိုပြန်ဆက်လောက်အမလိုရှိကိုတေးရောအမလိုဆိုတဲ့
negative asuria yin sa lu da twi min pyo lai yin le akon lo asuri wo yin sa lu twi min mi lo phet twa da da myo ri chung wa da da bya no a lo do da wo thai wo si wo thai a la li a ri a chin ni ne ko po thain lai yin no february da la ga ma so bu kaung ne kaung ju a sin pi yin ni ne patat pi lo chung twi ya de a ni sa myo ri shi ba lai me bya a lo sai tan ma chung twi ni ya de on the of the cancer a ya ri wo tat nai da lo a we wo po tat nai da lo ma tong bian ne tat nai da lo ee ni da so yin February တလကာလအဆင်ပြေမှာပါအဲ့ဒီကမှဒီကမှ February တလမှာညံ့ရမယ့်ကာလကလူမှုရေးနဲ့ပတ်သက်တဲ့အရာအိမ်နွေးရေးနဲ့ပတ်သက်တဲ့အရာအလုပ်ကိစ္စနဲ့ပတ်သက်တဲ့အရာ၃ခုကတော့ပို့ပြီးတော့အနှောက်ယှက်ဖြစ်စေတတ်တာမျိုးတွေကျင်းဝတတ်တယ်အထူးသဖြင့်ခொနဲ့ကနဲ့အဆုံးသက်တဲ့ရက်တွေမှာပို့တည်ထားနော်ခွန်ဆက်ခွန်၂ဆက်ခွန်အဲ့ဒီရက်တွေမှာပို့ပြီးတော့ပရိပခနှောက်ယှက်တော့ကတွေနဲ့ပတ်သက်ပြီးတော့တွေ့ရတဲ့ကျင်းဝတတ်တာမျိုးတွေရှိတတ်ပါတယ်နော်အဲ့ဒါလေးတို့တန်နိုင်တလောက်တည်ထားဖို့ကျွန်တော်အကြံပြုလိုပါတယ်နောက်တစ်ခုကတော့ဒီအခြေအခြေအရာတွေနဲ့ပတ်သက်တဲ့အရာတွေမှာဘာဖြစ်တတ်တယ်လဲဆိုတော့အဲ့လိုစကားဆိုတာလည်းပြောခဲ့တယ်လို့စကားနှောက်စကားရှုပ်တာမျိုးပေါ့နော်အဲ့စကားရှုပ်တာမျိုးတောင်ဖြစ်စေတတ်တဲ့ပရိပက္ခပြဿနာမျိုးတွေအပြင်အဲကျွန်တော်တို့ privacy ပေါ့ privacy ကိုချိုးဖောက်မိတဲ့အရာမျိုးတွေနော်သူ passport ကို passport နောက်ဆက်တွဲပြဿနာကြီးမားကုန်တယ်သူအရင်ပြောကိုအရင်ပြောနောက်ဆက်တွဲကိစ္စတွေကိုတော်တော်တတိထားရမယ့်အနေထားလို့အကြံပြုလိုပါတယ်နော်စီးပွားရေးလောက်ကိုင်းနေတဲ့ပတ်သက်တဲ့အရာကတော့ချီတာလားကိုပဲမှီးပြီးတော့လုံတင်သေးတယ်အရင်စွန့်စားပြီးတော့လုံတင်သေးတဲ့အရာတွေမဟုတ်ဘူးတဲ့တဲ့ထက်ပြီးတတိပေးရင်လောင်ကစားလုပ်တဲ့သူတွေပို့ချိုးတတ်တယ်နော်တောက်ကြသားသမီးများနော်လောင်ကစားလုပ်တဲ့သူတွေနော်မကောင်းနော်ဘလုံးဘွဲတို့ချဲတို့နှလုံးမကောင်းနော်အဲ့ဒါတွေမလုပ်ပါနဲ့လောက်ခရင်ကိုတဲ့အချိုးမြတ်မရှိတဲ့ကာလငွေကြောင့်စိတ်ပူစိတ်ပြက်နှောက်ယှက်ဖြစ်ရတဲ့ကာလအဲ့ဒါလေးကိုတတိထားပြီးတော့ရှောင်ကျင်ပါဒါဆိုရင်ကံကြမ္မာညံ့နေကြုံနေပြီဆိုင်ဘာတွေလုပ်ရမလဲ9ရက်9ကြိမ်တဲကိုတကြိမ်ပေါ့ဗျာနော်9ရက်တည်တည်အိမ်ရဖះမှာည9နာရီသုံးမဟုတ်မနေ့9နာရီအလင်းနိုင်မီလေးဖះနိုင်ပေါ့နော်အဖះနိုင်အလင်းနိုင်မီလေးထွန်းလှုပ်ပြီးတော့ရတဲ့ကုံတော်ကာထာမှန်သမျှရွတ်ငွေလိုရင်ငွေရတဲ့ကာထာတွေကိုရွတ်ဟုတ်ပြီနော်ပီးရကိုလိုချင်ပီးရကိုရွတ်တဲ့ကာထာရွတ်ရှင်သူပလိကာထာတွေလည်းရွတ်လို့ရပါတယ်နော်တန်ဖိုးတွေကာထာတွေတတရဏဂုံတည်ပြီးမှရွတ်တာတွေကအကောင်းဆုံးပါပဲဗျာနော်အဲ့ဒါတွေကတော့ဘယ်ကာထာလေးပဲရွတ်ရွတ်တံပုတ်လေးတို့နော်တရဏဂုံလေးတီးပြီးမှရွတ်တာလေးတွေဟာထူးထူးခြားခြားအဆင်ပြေပူကံကောင်းစေတယ်အဲ့တော့9ရက်လောက်လုပ်ပေးလိုက်ပြထူးထူးခြားခြားကံကြမ္မာအញ្ញံကြီးစိုးနေတာအားလုံးပြေလဲအဆင်ပြေသွားမယ်အဲ့ဒီခုတတိထားရမှာကဓမ္မတော်ကအင်းဝရစာလို့ဖြစ်စီတတ်တယ်ဘီရင်အဟောရဆိုလို့ရရင်ကာတာပတိတော့မဟုတ်စနီဆိုတဲ့ဏိနံနေနဲ့ပေါင်းထားတဲ့သူတွေအိမ်တော်ရေးပရိပခကြုံတတ်ပါတယ်တတိထားပါနော်ဟုတ်ပြီနော်အဲ့ဒါတိသာအဲ့တော့ကြာသပတိစနေဓမ္မတော်ကအင်းဝရစာအဲ့တော့ဒီနေ့ကဟောလိုက်တာကအင်္ဂါနေ့သာသမီဟာဘာဆိုင်လို့လဲလို့ထင်စရာရှိတယ်ဒီလိုပြောချင်တာပါဒီထဲမှာပေါင်းဆက်ပေါင်းဖက်ပေါင်းဆက်ထားတဲ့လူတွေမှာအိမ်တော်ဘက်အနေနဲ့ဓမ္မတက်ဓမ္မကိုက်တဲ့အနေအထားမျိုးတွေเนาะဓမ္မတော်ကအင်းဝရစာကြီးကြုံခဲ့တယ်ပါခဲ့တယ်ဆိုရင်ပို့ပြီးတော့အနောက်ရှက်တွေများတတ်တယ်เนาะအဲ့ဒါသူတို့တွေကြောင့်ပို့ပြီးပရိပကတော်ကများတတ်တယ်ဆိုတာရှိအလုံးစည်းဝါးကြီးနဲ့ပတ်သက်တဲ့အခါမှာဆိုလို့ရှင်ကိုလုတ်ပေးပြီးနာမည်ကောင်းမရတတ်တာမျိုးကြီးကျုံရတတ်တယ်အိမ်မှာဆိုလဲအဲ့ဒီအတိုင်းကြီးကျုံရတတ်တယ်ဗျာနော်ဒါပေမဲ့ပြဿနာတော့မရှိပါဘူးနောက်ဆုံးကံကောင်းပါမယ်အနေထားတော့ဒီရားလေးကိုဆင်ရင်ပြင်းစင်နိုင်နေဆိုရင်ကိုမဆိုးပါဘူးဆက်လက်ပြီးကျွန်တော်စနေနေ့သားသမီးများအတွက်ဟောပေးမယ်နာမည်ကတ်ကတော့စနေနေ့သားသမီးများအတွက်ဟောပေးထားတဲ့နာမည်ကတ်ကတော့ page of cat ဆိုတဲ့နာမည်ကတ်ပေါ့အဲ့ page of cat ဆိုတဲ့နာမည်ကတ်ကတော့တမျိုးအားဖြင့်တော့အစိုးအကောင်နှစ်ခုလုံးကညီမျှပါတယ်လို့နားလည်ရမှာဖြစ်ပါတယ်ဘယ်လိုကြောင့်ညီမျှတယ်လဲဆိုတော့ပိစောက်ကက်တဲ့သဘောတရားရကြည့်မယ်ဆိုလို့ရှိရင်သူကိုယ်တိုင်ကသူယုံကြည်ရကိုရဲရဲရင်းရင်လှုပ်ချင်းကြောင်းအစဉ်ပြေပြေလည်လာတယ်ဆိုတဲ့အသည်အဓိပ္ပာယ်သင်္ကေတကိုဖြစ်ပါတယ်။ဟုတ်ပြီ။ဒါပေမဲ့သူ့ရဲ့အတိုင်းအတာမှာတော့သူကယုံကြည်ရင်တော့အားကြီးရင်လည်းပြဿနာရှိတတ်ပြန်တယ်နော်။အဲ့တော့ကိုကိုကဖစ်စကယ်သမားတွေပေါ့နော်။အလှကြိုက်တဲ့သူတွေကိုကိုကပဲတော်လာပြီးဟုတ်လာပြီးထင်တဲ့သူတွေကတော့ကန်ဆိုးသွားတတ်ပါတယ်ဗျာ။ဟုတ်ပြီ။ကျွန်တော်ထပ်ပြောပြမယ်။အဲ့တော့စနေနေ့တာသမီးတွေနဲ့ပတ်သက်ပြီးတော့ဒီကတ်နမိတ်မှာမြင်ရတာပါလဲဆိုတော့နေနေတော့အထီးကျန်ဆန်တက်တယ်ကိုကကိုမပြေလည်ဘူးလို့ထင်နေတာမျိုးအာအိမ်တော်ဘက်ကငါ့ကိုမချစ်ဘူးရီစာငါ့ကိုမချစ်ဘူးတငယ်ချင်းတွေကငါ့ကိုမခင်ဘူးပတ်စံကငါရှာတာရှာနေတာငါသူများလောက်မရှိဘူးအမျိုးစုံကိုကိုစိတ်တက်ပြက်ပြားစီတတ်တော့အပြုတ်မှုပြောစမျိုးတွေနဲ့ကြုံတွေ့နေရတာမျိုးဖြစ်တတ်တယ်သူများကိုပို့ပြီးပြေလည်နေတယ်လို့မြင်ပြီးကိုရဲ့အဆွမ်းစားကိုမေ့နေတာမျိုးတွေဖြစ်တတ်တယ်အဲ့ဒါလေးကိုစိတ်ထဲမှာ short ပြီးတော့သူကဘာလို့ over confidence ကိုမရောက်သွားစေဘဲနဲ့တတ်နိုင်တယ်လောက်စနေတကြားနဲ့ကိုထိမ့်သိမ့်ပြုတ်ပြင်ပြီးတော့သွားနိုင်မယ်ဆိုရင်တော့အရင်ကောင်းမယ်။လုံးဝမလုံးတင်နေတဲ့အရာတစ်ခုတော့တတိပေးချင်တာရှိပါတယ်။အဲ့ဒါပါလဲဆိုရင်အထ
ทีแรกเนี่ยชาหนาดิจังหวะเด็ดเดียวแต่ที่ท่าว่าเนาะเลือดดูชีโรมาทีแรกเนี่ยชาหนาดิเนี่ยเป็นแต่วิจังหวะเด็ดทุนเงินพันกว่าจะมันกว่าจะดิเนี่ยเป็นแต่ยิ่งไปชอบกันเด็ดบริยาติดท่ายาเมนิทามิวพิบาร์เนาะเออแล้วเราได้คุณในนั้นก็ใช้นาการเราลงงานชีวารคุณในนั้นเป็นแต่วิลดอมเมสุยมาจากเงินเชนเนาะมาปูบีโลสามยันไทยมุลสองนายจีเนียอามิญเจงแกงเอาเงินดูพิเศษเลยเมสุดที่ท่าพิจารณาเลยไม่ใช่กูจีบันใช่ยา ยาโรยาเมกงจ้าเลยสิ่งนี้เลยสุดเลยตบดียาคาดิลิจ้าเองกูอยากได้นามากูมีอะไรท้าทายเราเป็นสังกูจีบันสัญญาดิไม่อยากจะดีดูจงว่าเลยนิทามีรสชีเลยพี่แต่เป็นแม่ตัวเราขนาดอาบะเว้ไม่อยากอะไรขนาดอาอยากดีด้วยปูบีร้อยชาลาอุ้มเลยแต่พี่ดีกว่าเราเส้นนี้จะเจอเนี่ยปูบีร้อยโลกันจูดามิสุยนิทากะปูเก่าเนี่ยตบดียาเอ็ดติงกีได้ยังไม่ติงกีเราพี่อาชาลาบะยาโรไปชอบแก่แก่ทูจ้าเจ็บบ่เออเราต้องนี่เนี่ยเป็นแต่นะเป็นแต่สัญญาละ เชื่อลุงน้อเลยยันเชื่อเจ้าตัวเราเลยตั้งมุ่งเนี่ยเจ้าตัวเราต้องเช่าเราเนี่ยเจ้าวันเด็ดอ่ะชี้ยิ้มอยู่เจ้าวันเด็ดเอ้ยเอ็งเอาอีน่ะเป็นแต่เดียร์มาจากเราบาร์เลสหรอยี่ดามิวเจ้าตัวน่ะชาลามิวเลยน้อตั้งแต่ยาริเวนามิวเลยน่ะเป็นแต่บีโร่จงตุยาสีเด็ดอ่ะตั้งบริยาติงกีได้เอ้ยน่ะไม่ติงกีได้เพื่อเอ้ยเราสนิทนี้เราจะมีเด็กกับบาร์บี้บีโร่ท้าวเทนเดียมเลยส่วนสูงยิ่งกูเทนบีโร่ก้าวหน้าเร็วปูบีโร
ပြီးတော့ကျုံဝတတ်တယ်ဒါပေမဲ့သူကဘာဖြစ်တတ်တယ်လဲဆိုတော့ကောင်းသောဆန်းတော့မဖြစ်တတ်ဘူးသတိထားပါနော်စနေနေ့သားသမီးရေနော်ကိုလာပြီးတော့နောက်ဆက်စိတ်ဒုက္ခပေးစေတဲ့တော့အရာမျိုးတွေကျုံဝတတ်တယ်အဲ့တော့မိတ်ဆွေဟောပတ်သက်ပြီးတာလူကြီးတာဟောအဲ့လိုလူမျိုးတွေလည်းပြန်ပြီးတော့ဝင်လာကျုံဝတတ်တယ်အနေထားမျိုးတွေရှိပါတယ်ဗျနော်အဲ့ဒါလေးတွေကိုတော့တနိုင်တယ်လို့ အခုလောလောဆယ်ဆယ်ရဲ့အတိုင်းအတာတွေမှာစနေနေ့သားသမီးတွေအတွက်သတိထားရအောင်မယ်ဆိုတဲ့အနေထားကတော့ဘာလဲဆိုတော့သူများကိစ္စချုပ်နေတဲ့ပတ်သက်တဲ့အရာမှာတတ်နိုင်သလောက်ဝင်ပါဝင်ခြင်းပြောဆိုခြင်းမဖြစ်စေဘူးသတိထားရမှာပါအဲ့ဒါလေးတစ်ခုသတိထားနိုင်နေဆိုလို့ရှိရင်တော့သူ့ရဲ့သဘောတရားရအဆိုးဆုံးနမိတ်မဟုတ်ပဲကောင်းတဲ့နမိတ်ကပြောင်းလဲလာမယ်အဲ့တော့အကောင်းဘက်ကတော့ဘာတွေပြောင်းလဲလာ
เราแท้นี่เนี่ยแต่สัญญาการอ่ะตรงนั้นสิว่าคนนั้นติดมีอะไรประเด็นอะไรมากันแล้วขยันอ่ะเสียบีรามิวเรนอ่ะประเด็นเด็กการกางเงินอาชูเบจินเสียบีจินอยู่ยาลานายนาดีสิว่าเลยถ้าเราทุจริตเช็คไปเออแล้วการจะมาสู้ดีแบบพิเศษกางดีแบบพิเศษผู้กางจะได้กางเงินจะได้ลูกกระเป๋าวางมือเยอะๆเลยลูกด้านอะไรเนี่ยประเด็นเราเลือกเช่นว่าเลยสูตรเช่นเอียพยาจังจังมาตัวใหญ่กว่าเด็กเล็กลูกเช่นตัวมันหกขวักกัดติดนี่เลยส่วนเลยปูพี่ต่อตั้งใจน้องซีจอจิน
ตอนนี้ถ้าว่าลูกอาจารย์พิวโนบาร์เนาะยีบีเนาะยีรุนยีกันยีแอนดี้เนี่ยนับแต่บีโร่จงดูยาดาเจ้าดามิวรีเนี่ยนับแต่บีโจ้เด็ดอันนี้ลูกสีตาวินตีดาวมาชุนนั่นไม่แก่ไหนแต่ชุนมาเดบาร์เลยเบียเอร่าเราดีทับเบียวจะมาเดดดีทาร์ซีจิมบาร์เลยเบียเนาะอะไรจ๊อสิ่งนี้ดาดมีอะไรดีทาร์ไม่ยาเอร่าบาร์เลยเอร่าตุดานาลีเดียยี่ชูกันอินดาเดซิ่งนี้ดีสีบาจอบายี่นี้ดีเพย์บาพยายามตัดต่อยพยายามจังต่อมา ตัวอีกคนที่สุดแอนบีบาร์เนาะติดเล่เล่ไม่สุดเลยติดเล่เล่อะไรรู้ปะนับว่าเป็นผิวยังลีดีสุดแอนบีบาร์เนาะแล้วที่มาที่ไกลเนี่ยยาบีสุดปูรู้ปะเนาะใครๆดูชีเลยสุดปูรู้ปะอะไรลีดีรู้บีจีนพี่แกงกันยิ่งเส้นบีจีนอยู่ยาสีสีบาลีเมย์ดาร์ล็อกคนนี้ดาร์ตมีมีอารมณ์ตัวกูจันโอ้จีบุยาสันสันนี่ฮอบบี้ทาร์พี่บาร์เลยจันโอ้ลามิลลารีมาปูกองตัวเด็กกองเต็นเซตตัวมาพี่ได้ด้วยจันโอ้เอฟพีที่เซอร์อันไหนดูเย่เนาะพีชล
ဒီမှာဟောလိုက်တဲ့ခုနှစ်ရက်တာသမီများအတွက်မှန်ကန်ခြင်းအဆင်ပြေခြင်းတွေရှိတယ်ဆိုလို့ရှိရင်ကွန်မန့်မှာချပြီးတော့ရေးသွားပေးနိုင်ပါတယ်ဗျာเนาะလိုအပ်တာများကိုလည်းကွန်မန့်မှာဝင်ပြီးတော့ကျွန်တော်တို့ကတော့ဘယ်လိုအကြောင်းအရာတွေအတွက်တည်ကျင်တာပါဘယ်လိုမျိုးလေးလိုချင်တာပါဆိုတဲ့အရာလေးကိုကျွန်တော်ကွန်မန့်လေးမှာပြောသွားပြီပြောသွားပြီးတဲ့အတွက်ကျွန်တော်ဘာလို့ပြောလို့ရမလဲဆိုတော့နောက်
Tetapi alam eh, mengapa kau nyusah nari ya senari bija bazi? Februari telah alam, makau nong nong sedih kau bi kau nyusah nari ya si bazi ya. Jono ya tinsel muka, mesuhi mian dua, jodoh zondia si mesuhi, like, oh my mian, wih naik dulu, subscribe sure, aniau zarengo.
ဒီနေ့ရက်တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစ်စုံတည်းနဲ့နှိပ်ပေ့ထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ